Lounge Circle. EDP on the beat, boy. Boy, keep it running. Shine rich. All I do is dreaming. For the money. Never vanish. ကိုကတော့ကက်ရှ်မင်းတို့တော့နာပလတ်စတစ်ကိုနာရောင်းမြန်တဲ့ချိန်ကလူကစောက်ပစ်အချိန်နဲ့များရန်ရဒီကချက်ကပတ်စံရဖို့တခုအတွက်နဲ့ဒါတွေအားလုံးကလည်း fucking real fuck မနက်ပြန်ကမှာပတ်စံရှိရင်ငေါ့ဘူးမအပတ်မလို့အယောင်ခင်းတဲ့ပြည့်ပြောင်းနေဆိုတာဒီလက်ပတ်စံရှိတဲ့ချိန်ကျခင်မဲ့မှုတွေအားလုံးပြတ်တော့ရဒါဆိုပတ်စံရရင်ဆုံးပတ်စံရှိအောင်လုပ်ရ Keep it running.